ထိုင်လိုက်အောင်တော့ဘယ်လောက်ကြာရောဘောက်ကြာလေဘယ်နှစ်နှစ်လောက်ကြည့်ရအခုဟိုခုနနှစ်ဟိုအသက်80ဆရာစရောက်တာပဲဟုတ်လားဟုတ်တယ်သူအသက်ဘယ်လောက်ကြည့်ရအခု89အဝေလက်တာကျမရေးလိုက်တက်စစ်ခွဲပြောတာဝေလက်တာခုဘယ်လောက်ရောဒါလေးကြတော့ဟိုတော့မရှိဘူးတော့900အော်900ရောင်းတယ်ဟုတ်တယ်900လေဝယ်ကျင်တဲ့လူဝယ်လို့ရပါတယ်ဝယ်ကျင်တဲ့လူတွေဝယ်လို့ရပါတယ်ဟုတ်ကဲ့ကျမရေးအတွက်ခြေတစ်ခွက်ဘယ်တရားဝယ်ဝယ်900ပေါ့မဟုတ်ဘူးသူအစားစားနဲ့ပါဟုတ်လေးရဘယ်လိုရအောင်900တစ်ခါတစ်ထောင်ရောင်းလေသွားပါกว่าวะလို့လေပေါ့ကွာအကြီးလေအကြီးအကြီးဟောအကြီးသေးกว่าวะဒီကောင်ကြတော့အကြီးလေကွာနည်းနည်းလက်ရပိုကောင်းတယ်လို့ပဲเนาะဒါနည်းနည်းချော့ချော့ချူချူလဲတယ်လို့ပဲကွာကြတော့1500ရောင်းလေအေးမ9000တန်းတန်းရှိရဲ့ဟုတ်လားဟုတ်ကဲ့တရားတွေရပါလေဒါတွေကယောက်ျက်ခလေးယောက်ျက်ကလေးဟောလေးနော်တားလို့ငငယ်တော့ဟုတ်ပါဟုတ်ပါမေးလို့မရတယ်ဟာလေးရှိမယ်နော်အားရှိပါအေးဒါလေးသတိရလိုက်တာငငယ်ငငယ်လေးဘဝကိုသတိသွားရလာတယ်ဒါတော့ကြည့်မယ်နော်နှစ်လေးဟုတ်ကဲ့ပါဘာတယောက်ထဲနေတာလားကြည့်ရကြည့်ကြည့်မှနေတာနော်ဟုတ်ကဲ့မိုးရီရောမိုးရီရောရွာရင်လုံလားမလုံတော့လုံတော့လုံတော့กว่าဒီလိုပဲပေါ့ကွာဟုတ်လားမိုးရီရွာရင်ငားနေပြီပေါ့တရဘလောက်ပြရတော့တရ2000ပါတရ2000ပဲယူတယ်ဩယူပါရန်ကုန်မြို့မှာ2000ဆိုတာလည်းပြပါရဲ့မရှိဘူးဒါတရတော့ခင်မင်းနဲ့အနေနဲ့ဘာလို့တနာလို့ပေါ့နော်တနာလည်းပြရတော့ခောက်ကိုတာဟုတ်ပါတော့အသက်ကြီးပြီဆိုတော့2000ပဲယူတာဖြစ်မယ်ဘဘရဲ့ဟုတ်တယ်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 2000อ่ะမရှိဘူးမရှိဘူးဘာမှမရဘူးဟုတ်တယ်ဟုတ်တယ်ဟုတ်ပြီဟဲ့ဒါလေးတွေအခုတရရောင်းတော့ဘဘဘလောက်လောက်မြတ်တယ်အဲ့ဒါအမှန်တော့မတော်လို့မတားဘူးတစ်ခါ5000လောက်မြတ်တာအေးအေးအဲ့ဒါတော့5000လောက်လောက်မြတ်တယ်5000လောက်မြတ်တယ်ဒီတွေတော့တော့နှုတ်ရက်ွက်နဲ့ပဲရက်ွက်ခင်ရဆိုလို့ရှိရင်ဟိုကပေါက်တော့ကအဲလက်ပြငါကြလို့ရှိရင်ဘူဒူးမလားအဲလက်ကဘူဒူးဆိုရှင်ဟိုဘာလဲဒီရက်တော့မဟုတ်တော့ဟာဟုတ်တော့ဦးဟာကွက်ဆေးတက်ကွက်ပြုတ်ရလာမွေးနေလက်တာကလေးလက်တာဒါကပရင်းနေကြလို့ရှိရင်ဟာဟိုအရှိကျုကုန်းအာအဲ့လိုအဲသူနေတဲ့သူသွားသူနေတဲ့သူတောက်ကြနေကြတော့ဘရင်တော်ဟောအဲ့လိုသွားတော့ဘလိုတွေသွားတော့လိုင်းကားပဲလားလိုင်းကားလိုင်းကားမဟုတ်ဘူးဒီတိုင်းပဲလိုင်းလျှောက်ပြီးပတ်တာလိုင်းလျှောက်တာပဲလိုင်းလျှောက်ချင်းနဲ့လိုင်းလျှောက်ချင်းပတ်ချင်းရောပတ်ချင်းပြန်ပေါ့ဒါလေးရကြပါတော့ဟာကြောက်ကြက်ခလေးကြက်ကိုခလေးကြက်ကြက်လေဟာလေးဘယ်လိုရလဲဟာလေးကဒါလေးကတစ်ထောင်လေးမကလေးတွေတစ်ထောင်ဟုတ်ပါဘူးဟိုတော့အကြိမ်မှလေးကတူရလဲအေးပါအေးပါဖူးတန်တာလူတွေပေါ့အေးပါအေးပါစင်ပြပါသေးဟောလူချင်းပတ်သက်လေးလားလူပေးတာဟုတ်ပါအိမ်လာတာပြောပေးနိုင်လားဒီနှစ်တောင်းဆိုတဲ့ဟာကိုအေးပေးနိုင်အောင်တော့ကြိုးစားတာပေးနိုင်အောင်ကြိုးစားတာပေါ့စားဖို့လည်းရှိသေးတယ်ဟုတ်တယ်ဒီခန္ဓာကိုယ်လည်းကျွေးရတယ်သူ့လည်းကျွေးရတယ်ကျွေးရင်ဒီပါလဲကဟုတ်ကဲ့ပါလူချင်းပတ်သက်လေးလူပေးခဲ့မှာဟုတ်ကဲ့မဟန်တိမ့်တိမ့်စောတမီးငယ်လေး၃နှစ်ပြည့်တော့ခိတတာခြိလဲရနေပြီတော့လူရတာများတယ်အဲ့ထက်ကနေဘောက်ကိုတသိန်းလူပေးခဲ့မယ်1 2 3 4 5 6 7 8 10ဘဘောက်ဒါအလူရှင်နေမင်းနေရှင်တမီးငယ်လေးလူပေးလိုက်တာဘဘောက်ဟိုမှာကြည်နေတယ်တမီးငယ်လေးကိုဘာပြောကြင်ဘုန်းသူပြောမှလေသူ့တော့ဟုတ်လားသာဓုသာဓုသာဓုယခုကာလကုသလကြောင့်မရှိသောစကားနားမြောက်ဒီရမကြပါစေနဲ့ရှုပြပတ်မရောက်မီရှင်ပါကူလဘီဒင်းကြီးကစကြောင့်တောင့်တလိုက်လူရယင်နာ9ပါးနဲ့ပြည့်စုံတော်မူသောသောတိကတထေကြီးလူပွေးရလည်းမကုန်ရှုရမခန့်ဘလုံးမရှုကြပါလို့ပွင့်လန်းနိုင်ပါစီရာခရစ်ရေရစပြီးတော့နော်ကျမကျမရေချမ်းသာပါစေကျမပါစေချမ်းသာပါစေလူဝါစားတော့ရောက်ရဟာကျော်ရှင်းပါစီဗျာဟုတ်ကဲ့ပေးတဲ့သူနဲ့ပြည့်ပါစေဒီတော့ချိုးပေးပါလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ဒါတမီးလေးရဲ့မွေးနေ့လူကိုဘဘကိုလာလှူပေးလိုက်ပါတယ်ဒါဟုတ်ပြီဟိုဘောဟိုဘဘတို့ကဒီလိုမျိုးလေးစက်ကြလေးတွေလှုပ်ပြီးရောင်းတာပေါ့နော်အဲဘဘတို့စားဝတ်နေတော့ဟောဒီအိမ်လားကလေးရောအဆင်ပြေသွားဆိုတော့ရွက်ချက်လေးနဲ့ဘဘကိုလာပြီးလှူပေးတာဖြစ်ပါတယ်အလူချင်းနေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေနှလုံးစိတ်ဝင်အေးချမ်းမှုနိုင်ကြပါစေတတ္တဝါမှန်ဒီတရားတွင်အမြတ်ချမ်းသာမှုနိုင်ကြပါစေအလူချင်းလူချင်းနဲ့တာတုတာတုသုံးကျင်ခေါ်ဆိုပါတယ်အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးပါတယ်